Loka jidi Ludo I Siadama Eri Gonsen Lego Boiro Zgabio Loka jidi Ludo I Siadama Bio Barele Loka jidi Ludo I Siadama Loka Tadana Masera Loka jidi Tadana Tadawado Ye Asero Siadamabe Sanecha Niti Malade Sabai Kaleba Loka jide Ma Mimi the Mia Chacha the Mia Tui the Mia John the Mia Tui Choni Alum Sayalo the water bida Kandare Yao on Twindo Loyen and Nico de Lupiogen Obama Bini Dea Kana Mikanaga Devi Auma Hanali Abamshi the Melelo Nation Dare Minibo Devi Yema Mikanaga Devi Yema Bampilo Nani Doma Mietema Dupatri the Leslo Suro Tanga Deri Miji Kalam Shabiro Pai Tambiro Ngapana Dwele Badwele Tanga Deri Pai Tambiro Ngapana Eri Ngari ha Yezine Duru Balara Mola Duru Balara Eri Yezine Duru Balara Dingari Paikon Dada Doja Dajare Kajaro Yeleve do died Ngaleve do died Yaujidano Paikon Bari Bari died Yegale died ave Nagale Dorave Navive Yiga Paiko Pautre Bido Lumia Dore Yiga Paiko Pauye Lumia De Ngashara Baima La Nide Baiko Paunen Dira Era the Rita Nivi so you know era the book the law Doka Pita Mave Wandandara Sura Yesi Jamine Dure Kilida Sura Baikonine Dure Miede Mamio Lade Ngari Lobe Dudri Ye Mamio Mio Bido La Jara Baikone Tida Baiko Mapau Naino Bai Mani Bido Golong Babi Gone They gone Era Taiji Bido Bisica Buddha Pitare Bia The Bay Taimi a bumpy needed Bayena Abiyama Duilade Ayo Balo later Kandare Dun later Yo better than Era be Kandare Yo or Maduna in a Bama Pimam Ho No Adana Garazaga Yinyana Odari Dawa Adana Garazaga Yimimi Yedala Miashi de Kandare Manyana Odari Danyan Duen Bidoma Adaba wa Mimi Adaba wa Namadanda Thunda Mure Kama Bawandandra Sura Mietega Yesi Jane Dure Yahi Bawandandra Sura Bane Dure Miete Masidi Lo Dago Mi Kora no Eri Yiha Bele Yao Au Side Be Mola Bele Yauda Bele Yilu Kole Me Diyibe Noya the Nebu Shane Duiro Belenga Yide Kofi Gong and Dede Arijado Yigo Yiguelo Kobiane Mode Nire Yauda Bidoma Mode Negani Eri Yigo Yiguego Te Lara Combo Liga Don Bere Li Naga Yere they lady Combo Yere Dola Ninga Madame Bule so your combo ma Eddie Mode Nega Yere the few of Columbu Jare Mola
ဘာခေါ်လဲမိုးရေတဲ့မိုးရေတွေကအိမ်ဒီပေါ်ချချမ်းကျိုးချမ်းကြတော့မြောင်းရေတဲ့မြောင်းတွေပေါင်းပြီးတော့မြို့ပြင်ထွက်သွားတော့ချောင်းရေတဲ့ချောင်းတွေပေါင်းပြီးတော့မြစ်ထဲဝင်သွားတော့မြစ်ရေတဲ့ရေတစ်မျိုးတည်းကနာမည်တွေပြောင်းနေတာမဟုတ်လားဘဝတန္တရာရဲ့လက်ပတ်ပုံယုတ်တရားနန္တရားနှစ်ပါးလေးပဲနှစ်ချောင်းထောက်ပခုံးနှစ်ပေကြာခေါင်းပေါက်မမတ်ကြီးထောင်သွားတော့လူလို့ဖြစ်လာတယ်ရုပ်မာတဲ့စိတ်ထားတွေမွေးပြီးတော့ကန့်လန့်ကြီးသွားလိမ့်မယ်လေးပဲထောက်ပြီးတော့အမိတငောင်းနဲ့ဘာခေါ်လဲတရိစ္ဆာခေါ်မလားနွားခွေးပေါ့ဒီလိုမဟုတ်လားခြေတော့မရှိဘူးတောင်လေးခတ်သွားတယ်ရေထဲမှာငါခြေတော့လေးပါတယ်လောင်လေးခတ်တယ်ကောင်းကင်မှာပြန်တော့ငဲ့ခေါ်ကျင်တာခေါ်ရုပ်နဲ့နာပဲမဟုတ်လားဒီဇိုင်းတွေပြောင်းသွားတာဘာတွေပြောင်းသွားလဲမြေရေတို့ဟာလာပင်လေရေတို့ချောင်းရေတို့မြောင်းရေတို့မြေချောင်းပင်လေအကုန်ဖိလိုက်ရေတစ်မျိုးတည်းပဲဒါလိုပဲတဲ့သာသနာမှာယုံနာနှစ်ပါးလဲနေတာအဲ့ဒါကိုထိုင်ကြည့်နေတဲ့ဘယင်ဟာပြစ္ဆေကဗုဒ္ဓဖြစ်ဘူးတဲ့ဗျာအဲ့ဒါကြောင့်အလုံးအရေးကြီးတာကဘာလဲဂံဗီရစိန်တကံဂံဗီရစိန်တကတွေ့ကြုံသမျှမှုကိစ္စဝဲတွေ့သမျှကြုံသမျှအတွေ့ကြုံတွေကိုဣဇဒ၌ညာမြင်ဆိုင်အောင်ရောဤပဲရောက်အောင်ဣဇဒ၌ညာမြင်ဆိုင်အောင်ဘယ်ရောက်အောင်ခန္ဓာရဲ့ရောက်အောင်တဲ့ဣဇဒ၌ညာမြင်ဆိုင်အောင်လှိုက်လဲစိတ်တော်ဆွဲ၍နည်းနည်းသည့်တသဘောတွေကိုနည်းနည်းစွာဆင်ញင်းအကြံကောင်းဉာဏ်ကောင်းဝင်တော်မူချကုန်သည်ဖြစ်၍ကာမေရှိငါပြုပံကုသိုလ်ကံတော်စီမံထောက်မှလက်ရောက်ရသာမြာလာနိသွေကြီးငယ်ဟုကြီးငယ်ရောစုကိုရောတို့ပိုင်တဲ့ကာမဝတ္ထုအစုစုတို့ကိုဟေတဝနံငါတို့ပိုင်ညာဤကာမတရားတို့သည်ကအများတကာတို့နှင့်ဆက်ဆံဘေးတွေကဝန်းရံရန်သူတွေကအလွန်များကြောက်လန့်ပွေတွေပါတကားဟုကျောင်းအားတော်ညံကျဲလွတ်ကြည်စွန့်ပေးတော်မူကြကုန်လျက်ဘာဝဆိုင်သူကရဝါသကြတိလာတဲ့ကိစ္စများလူတို့ပေါင်းမှလောအောင်ကျုံလျက်ယောဂံထွက်၍နိတ္တရွှင်လန်းမြတ်သင်္ကန်းဖြင့်ရှင်ယဟန်ပြုတော်မူခဲ့ကြလေကုန်သတည်းအဲ့ဒီပြစ္ဆေကဗုဒ္ဓကြီးကိုပြိဿရေဘယ်သူမှတရားမဟောလိုက်ရဘူးမြစ်ထဲဆိုင်ကြည့်ရင်နဲ့ဘာဖြစ်တာလဲဘဝတန္တရာရဲ့သဘောကိုရေစီးကြောင်းကြီးကြည့်ပြီးတော့သဘောပေါက်တယ်တန္တရာခန္ဓာရတိုင်းဖြစ်ရတဲ့ကိလေသာတွေကိုပိုက်ကွန်ကြီးလို့သဘောချတို့တွေကတော့ငါးတွေလိုပဲလောဘနဲ့ညှိသေးကြဒေါသနဲ့ညှိသေးကြအဲ့ဒီအတွေ့အကြုံကိုခန္ဓာရဲ့ရောက်အောင်ဉာဏ်သွင်းတော့သစ္ပေရိတ်တိုင်ပြီးတော့ငါးဖဏ္ဍကြည်ရင်ဘာဖြစ်တယ်ပြစ္ဆေကဗုဒ္ဓဖြစ်တယ်မို့လားအေးလမ်း90မနေ့ပြင်ကထွက်ကြပဇွန်အောင်ချောင်းတပတ်လုံးပတ်ထိုင်ပြီးတော့တိုင်ကြည့်ဘာဖြစ်မလဲလို့ဘာဖြစ်မဘာဖြစ်မှာအရေးကြီးတာကဘာလဲဂံဗီရဉာဏ်ပြောရဘာဉာဏ်လဲအရာရာကိုလေးနဲ့ဆိုတွေးရရရသော်ဗျာကိုရောမြတ်ကောသလတေရဲ့မြို့ရသဝိထိဇေရဝံချောင်းကိန်းအောင်တော်မူနေစေကာလရသော်ဗျာရဲ့လက်ရာယံမထေကြီးဘယ်သူလဲသာရိပုတ္တရာနော်ရှင်သာရိပုတ္တရာကဘုရားလက်ထက်မှာနာမည်ကြီးနာမည်ကောင်းရတယ်
ဘာနာမည်ကောင်းကောင်းရလဲဆိုတော့ခုနှစ်သားကိုရင်လေးတွေကိုမွေးမြူစောင့်ရှောက်တဲ့နေရာမှာရှင်သာရိပုတ္တရာပထမတန်းမှာအမိုက်ပုံထဲမှာမိမဲ့ဖမဲ့ဆွေမျိုးတွေကစွန့်ပစ်လို့လေလွင့်နေတဲ့ကလေးတယောက်အမိုက်ပုံမှာမှွေပြီးတော့စားစရာရှားတယ်ဒီကနေ့ရန်ကုန်မြို့မှာဒီလိုကလေးတွေအများကြီးပဲအဲ့ဒါရှင်သာရိပုတ္တရာဆောကပြန်လာသွားတွေ့တော့ဟေးငါသားမင်းဘာရှားနေတာလဲစားစရာရှာတယ်ရှင်သာရိပုတ္တရာကိုရောကြီးကဆောကလာတာသပိတ်အပြည့်ပဲသပိတ်ကြီးဖွင့်ပြရတယ်ဟာကောက်လိုက်တာအရသာတွေငါကြွေးတော့မယ်ထင်ပါရဲ့ဆိုပြီးတော့သာရိပုတ္တရာကသပိတ်ပြန်ပိတ်ပြီးတော့ကြွသွားတယ်နောက်ကလိုက်သွားတယ်စားခြင်းလို့ကျောင်းရောက်တော့ရှင်သာရိပုတ္တရာကနှွေးနှွေးထွေးထွေးလေးဒီကလေးကိုပြုစုတယ်မင်းရေဘုတ်ချိုးလိုက်ပါဦးကွာငါစားပြီးမင်းစားရမှာပေါ့ရေဘုတ်ချိုးရှင်သာရိပုတ္တရာပုံပေးပြီးကျန်တာလေးကျွေးတယ်အာပတ္တယစားတယ်ဒီလောက်ကောင်းတဲ့ရတော့သူတသက်တခါမှမရဘူးလေမိုက်ပုံမှာပဲမွေနောက်စားနေရတဲ့ကလေးတယောက်မင်းဒုက္ခဇတ်ကြီးကိုအဆုံးသတ်ဖို့ကောင်းတယ်ကွာဘယ်လိုဆုံးသတ်မှလဲဗျာဒိုးလိုသင်္ကန်းဝတ်ပေါ့ကွာဟေးကိုရင်လေးအမေပုံကကောက်ရတဲ့ကလေးဟာကိုရင်ကလေးဖြစ်သွားတယ်ဘသူပြုစုတာလဲရှင်သာရိပုတ္တရာလောသကဒိဋ္ဌဆိုတာအဲ့ဒီလိုလာတယ်တံကိစ္စသမဏေသောပါကသမဏေယေဝတသမဏေပန္တိတသမဏေသုမနသမဏေဒုက္ခသမဏေခေါဏနှစ်သားယဟန္တာလေးတွေအကုန်လုံးရှင်သာရိပုတ္တမွေးထားတဲ့တပည့်လေးတွေကြီးပဲပြိဿကြီးကြည်နိုးစရာများဘလောက်ကောင်းလဲဒီနေ့ပြည်တော်စုမြန်မာနိုင်ငံတော်မှာသံဃာတော်ရှင်မြတ်တွေဘုန်းတော်ကြီးသင်ပညာရေးကျောင်းတွေလားဘုမိဘမဲ့ကလေးပြကျောင်းတွေလားကျောင်းတွေထောင်ပြီးတော့ဒီလိုကလေးတွေမွေးမြူစောင့်ရှောက်နေတာဟာရှင်သာရိပုတ္တရာရဲ့ထုံးကိုလိုက်နာကျင့်သုံးတော့မူကြတာဆိုတာကိုအလေးနဲ့သိပြီးတော့အားပေးချီးမြှောက်ခလေးနဲ့သံဃာနဲ့ကွဲအောင်ဘုန်းကြီးတို့ပြိဿလုံးမပြအောင်ဘာကချောင်းရဲ့တန်ဖိုးဟာကြီးမားတယ်အဲ့တော့မြတ်စွာဘုရားသာဝတိမြို့ဇေတဝန်ကျောင်းကိန်းအောင်စေကာလရှင်သာရိပုတ္တရာထံမှာကိုရင်ကလေးတစ်ပါးဘုန်းကြီးတို့ရွေးပြောမယ်ပန္တိတသာဝတိအလုံးပြောပန္တိတဆိုတာနဲ့တပြိုင်တည်းဉာဏ်ရှိကြတယ်လို့သာမှတ်ထားသာဝတိမြို့ကသထေမြို့သာရိပုတ္တရာရဲ့ယဉ်ဤသောပစ္စည်းလေးပါးတကားအဲ့ဒီအိမ်မှာလာပြီးတော့ပရိသတ်နေနေတာတတိကတော်ကြီးကိုဝန်ရတော့တတိကတော်ကြီးကသာရိပုတ္တရာကိုတော်ကြီးကိုငကျင်းသားနဲ့ဆွတ်ကတ်ခြင်းနဲ့ဟောချင်းချင်းတတာဘာဖြစ်တာလဲဘာဖြစ်တာလဲအေးဘုန်းကြီးတို့တော့ကောင်းကောင်းနားမလည်ဘူးဘာလဲမသိဘူးနော်အာဇာတသတ္ထုမင်းတရားရဲ့အမေဘယ်သူလဲဝေဒေဟိမင်းသားလေးကိုဝန်ရပြီဆိုတာနဲ့ဝေဒေဟိဘိဗျာကြီးကဘာတောင်းဗိမိသရပြေကြီးရဲ့လက်မောင်းသွေးဖောက်ပြီးတော့ရွှေခွဲနဲ့သောက်ရှင်တယ်ဒီလိုဖြစ်တယ်မဟုတ်လားဒါလဲချင်းချင်းတတာပဲမွေးတော်မမွေးသေးဘူးအဖေလက်မောင်းဓာတ်နဲ့ခွဲနေပြီလေဒီကလေးကမတူကြတာတွေချင်းချင်းတွေနော်ဒီကနေ့ဘာချင်းချင်းထူးထူးခြားခြားတတယ်ဆိုတာဘုန်းကြီးတို့မကြောက်ဘူးအဲ့ဒါမီးသွေးခဲသွားကြိုက်ရှင်တယ်တို့ဆေးလိပ်ပြရဲရှင်တယ်တို့မလုံနဲ့ချင်းချင်းကတချို့ကအဲ့ဒါသွားတတယ်
အယုတ်သီးတွေရောစားတွေရောသကြားတွေရောမှွေပြီးတော့ချင်းငံဆက်ကိုတကားတဲ့ဆက်တူတူစားကျင်နေဆိုတဲ့ချင်းချင်းမျိုးတွေမကောင်းဘူးမွေးလာရင်မိုက်ခဲလေးတွေမွေးလာလိမ့်မယ်ဒိုဒတန်းတန်းနဲ့တော်တော်လည်းမွေးကုန်ပြီလေဒိုဒတန်းတန်းကောင်းလေးတွေတိုက်ပြီးမှတော်တော်များနေပြီလေကန်းဆွဲသလိုကနေကြတာအဲ့တော့သူချင်းချင်းနဲ့သူလာတာဝိရိမသာရိပုဂ္ဂိုလ်တော်ကြီးကဘာနဲ့ဆွမ်းကပ်မယ်ငကျင်းသားနဲ့အဲ့ဒါဆွမ်းကပ်တယ်ဗျာလက်ပြည့်တဲ့လက်ွယ်တဲ့ဥပုသ်ဆောင်တဲ့ငကျင်းသားနဲ့ဆွမ်းကပ်တယ်တို့အောင်မဲချုံလိုက်နော်6လ10လကြာဒီကလေးပွားတယ်ဖမ်းမြင်ခြင်းအထိမ်းမှနဲ့ရှင်သာရိပုတ္တရာသံဃာတော်တွေပြင်ပြီးတော့ငကျင်းသားနဲ့ဆွမ်းကပ်တယ်ဘယ်နဲ့ငကျင်းသားတွေလာဤလားလာပါပေါ့ကသဗ္ဗဘုရားလက်ထက်တော်ကာလကဒီကလေးဟာအလွန်ဆင်းရဲမွဲတေတဲ့တနေ့လုံးမှတနေ့စလက်လုံလက်စားဆင်းရဲသားသူတစ်ပါးအိမ်မှာတနေ့လုံးလှုပ်လို့ရတဲ့တနေ့စာလောက်ခကလေးနဲ့ကသဗ္ဗမြတ်စွာဘုရားကိုဆွန်းတနတ်ကတ်ခဲ့ဘူးတဲ့အိမ်ကလေးကတော့ဆလီဥပုံညပြောသလိုနေမှာပဲအကာစုကအင်ဘက်အမောကျူရိုးတိုင်ထူဟိုတလုံးဖြာမရှိဘူမိကပလာဘယ်မှာအိတ်မြေကြီးအိတ်ရတယ်ဖြာမရှိဟိုတလုံးဖြာမရှိဘူမိကပလာမြေမွေရာနဲ့ချိုးချတော်မူလှတဲ့ဘယ်သူလဲဟဲ့မဟာဒုတ်တော်ရဲ့ဇနီးမောင်နှံစံကြတဲ့အိမ်ဦးမြတ်စွာဘုရားဆုံးပုတ်ပေးဖို့ကြွတော်မယ်ဟာမပြည့်ကျဘူးဆိုတော့တရားမဝင်လာပြီးတော့မိဖို့တဲ့ဝင်ပြီးတော့နာမည်ကျော်တဲ့ဟိုတယ်ကြီးတစ်ခုခုကကုတ်လို့ပေါ့လေဟင်းကျက်သမားရောင်ဆောင်ပြီးတော့ဝိုင်းချက်ပေးရမောင်ဒုက္ကတရေဘေဟိရွက်တည်ကြီးချက်လို့မြတ်စွာဘုရားအတွက်ဆင်မပြေဘူးမျက်စိသွားငါးလေးပါလေးရှာအောင်အဲ့ဒါတန်ခါသကြီးတယောက်ကငချင်းလေးကောင်ကိုသေးရဲမှာမြုပ်ပြီးတော့သိမ်းထားတာအဲ့ဒါသူ့ပေးလိုက်တယ်အဲ့ဒါရလားအဲ့ဒါနဲ့ငချင်းသားနဲ့ချက်တာကတရားမင်းမိဖို့တဲမှာစပုံမှုရောင်ဆောင်ပြီးဝင်ချက်ပေးရတယ်မြတ်စွာဘုရားကသဗ္ဗဘုရားအဲ့ဒီဆွန်ဖုံးပေးပြီးတော့မင်းပါဆုတောင်းမလဲတောင်းกว่าဒီဘဝတလောက်ဆင်းရဲတာဗျာဤဆွမ်းနာလူရတဲ့ကောင်းမှုကြောင့်ဘယ်ဘဝမှမဆင်းရဲပါရစေနဲ့ရှင်ဘုရားတော်သိတော်မူသောသစ္စာလေးပါးကိုလည်းသိပါရစေနှစ်ချက်တည်းတောင်းကသဗ္ဗမြတ်စွာဘုရားကဝမ်းမြောက်အောင်ပြောသွားတယ်ဧစီတံပဋ္ဌိတံတောင်ရှံခိပမေဝသမိစ္ဆတုသာဘေပုရိတုသမ္မာသင်္ကပ္ပသံတော်ပန္နရသောယထာတောင်ရှံမာဒုက္ကတာခေါ်ဆိုတဲ့သင်ယောက်ျားရဲ့အိစိတံသာစိတ်ပြင်းရည်စူးထားသောဒုလိုအပ်သည်သုလယရဏပြသည်၎င်းပါဋိတံသာနှုတ်ဖြင့်မပြတောင်းတအပ်သောသုလယရဏပြသည်၎င်းသဗ္ဗမေဝလုံးစုံသည်ပင်လည်းခိပ္ပမေဝလင်းမြန်စွာသာလင်သမိစ္ဆတုကောင်းစွာအကုန်လုံးပြည့်စုံပါစေသတည်းသာဘေအလုံးစုံသောသင်္ကပ္ပသစ္စာလေးပါးသိဖို့အရေးနှင့်ဆက်စကောင်းမြတ်တဲ့အကျဉ်းစီတွေကသံတော်ပန္နရသောယထာ15ရက်တတိတိထုံးလာပြီဝိညာဉ်လောမဏိဇောတိရသောယထာမဏိဇောတာပရမညာကိုပိုင်ဆိုင်ထားတဲ့လူလိုပဲခိဗ္ဗမေဝလင်းမြန်စွာသံလင်းသမိစ္ဆတုကောင်းစွာကုံလုံးပြည့်စုံတော်မူကြပါစေကောင်းသတည်း
Anu morana piu biro yasa baya chua tuare Mahadogata do ang chontara badudale Mahadogata saloni miyayin sho Mahadog Mayro ngenge dong nga no sia ji ula thian soda Buddha Thadana Pyu phwe chuk ti thong thara Hwe Kum Nai ma thu thana chuk shi the de Adi Mahadog wuttu ko te ho de sia ji ula thian ka Mayro ka sa bobbe aung pi ka sa sia ji ula thianတရားပွဲကိုမလွတ်တမ်းပြည့်ပြီးတော့နာရောဘုံဆိုဘုံတွေကဒီအားရเสียကောင်းအဲ့ဒီမှာလည်းပဲဆရာကြီးဥလာသေးကကုဏကဆလေဥပုံညာရဲ့စာလေးကိုရွတ်တယ်အကာစုကအင်ဘက်အမိုးကျူရိုးတိုင်းထူအိမ်လေးရဲ့သဘောအိုးတလုံးတော့ရေအိုးလည်းဒါပဲသမင်းဟင်းချက်တဲ့ရေအိုးလည်းဒါပဲကလပီလိုသာကုံပြောလိုက်ရရင်အိမ်သာသုံးရေအိုးလဲဒါပဲလက်ဆေးရေအိုးလဲဒါပဲခြေဆေးရေအိုးလဲဒါပဲအိုးလေးတစ်လုံးနဲ့အိုးတစ်လုံးဖြာမရှိဘူမိကပလာဖြာမရှိဘူးတဲ့မြေကြီးမှာအိတ်ကြမြေမွေရနဲ့ချူချတော်မူလှတဲ့ချူချတော်မူလှမွဲပြကြတဲ့မဟာတို့ရဲ့စံကြတဲ့အိမ်ဦးဘုရားကြွတဲ့အကြောင်းရေးတာအဲ့လောက်ဆင်းရဲတဲ့ဘဝကနေဘုရားကိုယ်တော်မြတ်ကိုကသဗ္ဗဘုရားကိုငကျင်းသားနဲ့ဆွမ်းတနာကပ်ပြီးတော့ဆုတောင်းအဲ့ဒီခလေးပဲအဲ့ဒီမဟာဒုတ်ပဲတဲ့ခုဘာဖြစ်လဲသာဝတိမှာသာရိပုတ္တရာရဲ့အလုတ်အကျွေးတရားဓမ္မတွေရဲ့အိမ်မှာဘာလာနေတာလဲပရိသတ်နေလာနေတာငကျင်းသားနဲ့ဆွမ်းတနာလူခဲ့တဲ့ကောင်းမှုဝိပါတဲ့နေ့သံဃာတော်900ပင်ပြီးတော့ဆွမ်းကငချင်းသားအဲ့ဒါတူကြီးရပရိသတ်ရ9နှစ်ပြန်ပြည့်လာမကောင်းဘူးလားတူကြီးအဲ့လိုလုပ်သွားတော့ရှည်ချင်းလည်းဒီကြားထဲအများကြီးပြောလို့ရတယ်ဘုန်းကြီးကတူချင်းနေတာဘာဖြစ်လဲအခုပလင်မွားဆက်ရင်ကားပေါ်တက်ပြီးတော့ဘုန်းကြီးရဲ့မြို့သဲကုန်းကိုမောင်းပါအဲကောမြို့တပတ်လေကဖျားပြုဖျားပြဖျားဟောင်းတွေဘုန်းကြီးပြင်းနေတာတဆူဒါအပိသက်ပဲဘုရားစုပေါင်း20လောက်ပြင်ထားတယ်တဆူတဲ့ကြံတော့တယ်မိုးကောင်းစေရီတော်ကြီးမနေ့ပြင်ကဌပနာသွင်းတဘောလာဇန်တရက်မှာရွှေထီးစိန်မှုခမျက်နှာတဲ့မယ်အဲ့ဒါကြောင့်ဘုန်းကြီးအကုန်လုံးကြောချတယ်အဲ့တော့သာရိပုတ္တရာကြီးရဲ့အလုတ်အကျွေးအိမ်မှာပရိသတ်နဲ့ယူရှာတဲ့ဒီမဟာဒုက္ခတကလေဝိပွားလာတဲ့အခါကျတော့သိတတ်လိုက်တာရှင်သာရိပုတ္တရာကြွလာတယ်ဆိုရင်အမေအဖေရှားကြီးကြွလာပြီးကြိုးပါသပိတ်ဖွင့်တော်မူပါခြေဆေးပေးပါသောရီကပ်ပါသုံးရီကပ်ပါသိတတ်လိုက်တာလွတ်နေတာဒီတော့ခွင့်တောင်းနေတဲ့မိဘနှစ်ပါးကိုသာရိပုတ္တရာနောက်သူလိုက်သွားတော့မယ်ကိုရင်ဝတ်တော့မယ်မိဘကမတက်တွန်းရဘူးသူကိုယ်တိုင်ကဝတ်ချင်အဲ့ဒါရှင်သာရိပုတ္တရာကခေါ်သွားပြီးတော့ရှင်သာမဏေပြုတ်ပေးတာသာရိပုတ္တရာရဲ့နောက်ဆွဲမှာပန္တိတသာမဏေဆိုတာနော်ဒါအချင်းချုံထားအဲ့ဒီပဏိဒသမဏေယဟန္တာဘယ်လိုဖြစ်တယ်လဲဆိုတာလေးဘုန်းကြီးတို့ဆက်ပြောမှာပါမြို့ရဲရွာရဲဆွမ်းခံဝင်တဲ့အခါတွေအများကြီးရှိလိမ့်မယ်ကိုဘုန်းကြီးတို့ပြောမဲ့အခါကတော့သာရိပုတ္တရာကြီးက country side ကျေးလက်ကိုဆွမ်းခံကြွတာကျေးလက်ဆွမ်းခံကြွတော့လေကွင်းတွေဖြတ်ပြီးတော့ဆွမ်းခံကြွရှမ်းဘဝမှာမတ်တရပ်ပြီးတော့ဆရာတပည့်သင်္ကန်းယုံနဲ့သာရိပုတ္တရာကိုရောကြီးသင်္ကန်းယုံပြီးရှိကလည်းကြွရကိုရင်ကနောက်ကရပ်ပြီးတော့သူ့ဆရာသင်္ကန်းယုံတာကြည့်လိုက်ဆရာသာရိပုတ္တရဲ့သင်္ကန်းကဘယ်လိုဖြစ်နေလဲဆိုတော့ရှေ့ကတွဲကြပြီးတော့ခြီကုံနဲ့တိုက်တော့မလို့ဖြစ်နေနောက်ကတော့မြောက်တက်ပြီးတော့တကောက်ခွဲရောက်
င်္ဂါကြီးရှေ့မှာတွဲလောင်းကြီးဖြစ်နေတာမြင်အောင်ကြည့်ထားအဲ့ဒါကိုရင်ပန္တိတာကဆရာမကြွပါနဲ့အောင်သင်္ကန်းယုံတာအောက်ကအနားတွေပြန်ကြည့်ပါအောင်ဖေ။အနားမညီဘူးရှေ့ကတွဲနေတယ်နောက်ကတက်နေတယ်အေးဟုတ်တယ်ဟေးငါပြန်ယုံအောင်မယ်ဆိုရှင်သာရိပုတ္တရာတပည့်လေးကိုပန္တိတာပြောတာနားထောင်ပြီးတော့သင်္ကန်းပြင်ပြီးတော့ယုံတယ်ဝိုင်းပြီးတော့ညီညီညွတ်ညွတ်သင်းပိုင်ကခြေချင်းဝအထက်လဲလေးသေးအဲ့ဒီသင်းပိုင်ရဲ့ထဲမှာလဲလေးသေးလောက်ကဧကစီဝိုင်းဝိုင်းဝေါဝေါညီညီညွတ်ညွတ်ဝိဖို့မြတ်စွာဘုရားသင်ထားတာနော်သေခိယဆို85ဘုတ်ရှိစိတ်ကန်းနေသုဒ္ဓတရာမှာတတ္တရရဒီအလုံးဖြစ်စေခြင်းနဲ့စီးနဲ့စနစ်နဲ့ဖြစ်စေခြင်းအဲ့ဒါရှင်သာရိပုတ္တရာပြောတယ်ဆရာလို့တောင်ခေါ်လိုက်သေးတယ်ဆရာမင်းပြောလို့ငါသင်္ကန်းပြင်ဝတ်ပြီးပြီသင်္ကန်းဝိုင်းသွားပြီလားလှသွားပြီလားညီညွတ်ပြီလားမညီညွတ်ရင်ပြောဒိဋ္ဌာရဲ့ကြီးကြီးငယ်ငယ်ပြင်ပေးတဲ့ပုဂ္ဂိုလ်တိုင်းကိုဆရာလို့လက်ခံရမယ်အနေထားနော်ပြင်ပေးတဲ့သင်ပေးတဲ့ပုဂ္ဂိုလ်တိုင်းကိုဘာလို့လက်ခံရမှာလဲနှလုံးသားပြော့ပြောင်းလို့ရှိရင်ဆရာလို့လက်ခံမှာပဲနှလုံးသားမှာကြောရတော့မင်းကဘာဖြစ်လို့ဆရာလာလှုပ်တာလဲဆိုကောင်းလက်သီးနဲ့ထိုးလိုက်ပါပေါ့သာသနာတော်ကပြိဿကြီးသိပြီးတော့ဟုတ်လားချစ်ခင်စရာကောင်းကိုယ်လေးပြောဆိုဆုံးမတယ်ကိုလည်းဧကသောကသာရိပုတ္တရာကြီးလိုက်နာတာပဲမဟုတ်လားနော်အဲ့ဒါနဲ့ဆရာတပည့်ထွက်သွားကြတာလက်ကွင်းကြီးဖြတ်လက်ကွင်းကြီးဖြတ်တော့ရေမြောင်းကြီးတစ်ခုကျော်တယ်ရေမြောင်းအလတ်တစ်ခုကျော်တယ်ရေမြောင်းသေးသေးလေးတွေတွေ့တယ်ရေတွေစီးနေကြတယ်တမြောင်းပြီးတမြောင်းတမြောင်းပြီးတမြောင်းဖြတ်တန်းပြီးတော့ဆယ်ကနေလွတ်ထားတဲ့ရေတွေကိုရင်ကအဲ့ဒါမေးတယ်ဗျာဆရာဒီလေသမားတွေဒီရေတွေကိုဒီလိုလွတ်နေတာဘာလို့ကြတာလဲဟစဘာဆိုင်ဖို့လောက်ကြတာရေတွေကိုလိုတဲ့နေရာပို့တာဒီရေတွေလိုတဲ့နေရာကိုသွားရဲ့လားဗျာဟာသွားရဘို့ကွာဒါပေမဲ့တော့ငါတပည့်မင်းသတိပြုလိုက်ဘေးမှာဘောင်နှစ်ဖက်ခတ်ထားတယ်ပြိဿအလုံးပြောဗါတယ်လေစီးနဲ့ဘောင်နဲ့လွတ်တာနော်ဗာနဲ့အေးမြောင်းပေါင်နှစ်ဖက်ခတ်ပြီးတော့စီးကနဲ့ကြလွတ်လိုက်တော့ရေတွေကဘယ်သွားလဲတဲ့သွားတယ်အကယ်၍မြဲအဲ့ဒီပေါင်ကျိုးလို့ရှိရင်ဒီရေတွေသွားဦးမှာလားမသွားတော့ကိုရင်ကစဉ်းစားပြီလူဆိုတာစီးနဲ့ကန်းတဲ့တတ္တဝါမျိုးပဲငါရဲ့စိတ်ကိုလိုရာပို့ဖို့ရအတွက်ငါပေါင်ခတ်လေထဲမှာလေသမားမြောင်းသွေပြီးတဲ့ရေလွတ်တာကကိုရင်အတွက်ဆရာဖြစ်နေပြီမို့လားအဲ့ဒါ training school ပဲစောစောကပြောထားတဲ့ဗါတယ်လဲလောကောတတ္တနာမာစေရောလောကကြီးသည်တတ္တနာတတ္တဝါပေါင်းတို့ရဲ့အာစေရောဘာပါတဲ့လဲဆရာသမားပဲ The whole one is a teacher of the mankind လူသားအလုံးတို့ရဲ့ဆရာဟာမြင်မြင်သမျှယူတတ်ရင်ဆရာပဲငါလည်းငါစိတ်ကိုပေါင်ခတ်ပြီးတော့လူတွေနေရာငါပို့တော့မယ်အဲ့ဒါနဲ့ဆက်လက်၍သွားရှင်းနာတွေးပြန်ပြီးပြိဿရဲ့မုတ်ဆိုးတွေတိုးတွေကဝါးတွေကိုခုတ်အရင်ဖြာအခက်လက်တွေပဲဦးတွေထုတ်အကျော်တွေနှုတ်ပြီးတော့ဘာလို့တာလဲမြားတတ်နေတာဘာလို့တာညာလုံးလေးတွေဖြောင်းဖြူချောမှုတ်တွေအောင်သတ်လဲပြီးရောနေဘူးလှမ်းတယ်ဆိုနေတော့လေးတယ်လေနေဘူးလှမ်းပေါ့သွားတော့မှတက်ကက်ကိုချောရှူသွားမှာနေဘူးတဲ့ချလှမ်းလိုက်တော့ဒီဝါဒံလေးတွေကကွေးကောက်ကုန်တယ်ဗျာအဲ့တော့မုတ်ဆိုးတွေဘာလို့သလဲလို့ဆိုတော့
Queenie Goni Goni Neago, me boo bede. Quick out the Neago Babiam, Pubea. Piram Ayenga and Piaga Mido, do what they mido, don't be the piao. Miari Babile Pion Dojade. Again, Goni, Mia live what they be, that gecko, Matibu no. Gaudi the Miadi Breda, Beva, Bago, Bid and Yago Tiela. Only the Breda, the Robian Nirabe, Goody Mati the Uli, Neighbor Nada, Biseo, Bichaita, Tiu, Goody Mati. Ponirole, Boring another, that boy people want the mule. Biseo Mohogu, Piseo, Bita Bonia. He do solo she le breda jiga belulo biele. Piseyo ya bene ya yedi te bieda. Me ti mulevia. Now she the same that be Nevan le matibu, he do le matibu, aramana le matibu. Shama de sane, piame, miabione, piema, tamiyare, no. Going a sin that wabi, not couching it a sego. Waria apupea me. Ba apupe mele. Damabada lonla waria apupe bida ngasego ngabieno me. Shaya bama mohoya bu. Ledama ji bida deya yare. Miada de luji bida duga denganza de ya nire. Shina setwa. Lua se mama tidonyi tenta bida. Louis Nayao, Deoga Apia Banga, Deoga Ayembanga, Joligo, Peter, Adi. Alenga Ludioga Jogo, Swem Malite, Joga let Tame and Midu Moni in Saint Hara. Swem Mavido, Lola Chalayo, Pianso, Didojima, Yele. Many the Mianjangli Tendore, Mianchara, Luadama. Bidama Damajine, Eddie Mien, and Coco, Bido, you told later. A carry, a county, a contract or a mola. Eh, Bawama, a kauga boomiar and a dure. Mien Chavida Babila, come here. Boy, a gapiene, boy, a net that a goboa gopian dwelly, a gaga miadala, a nigga miadala, chipo. Era going as in that Naye Bawam. Labarada Moha Ida Mizia Mana Didi so the Gilida Aka Shinigo. Tamari Miencha Bido. Yohi Bamiencha. Pienya Dane, Juya me a ching Ayawi. Sia. The Viro Jampian Mayaziro, Sia the Barebe Sung and Java. Ha me velo vietale. The Vido Sego, the Vido Loya Burame, Ledamaji Bodalowe. The Vido Yasego, the Abu Baby of Pianome, Moso Mia Pian the Lobe. The Vido Yasay Dega Girida Gaudego, Bina Dane, Yume, the Mari, Mienchame, Inadane, Yurome, Piamaya Zero, Pia, Sia Bioleta. Nga down Madeleyabu. Leather Maya, Miada Maya, they the Maya tribute of going up by penny, the diary bow. Me and the Miaha, a go low barigi, Siadama. Hola? Do the Mia, Joe the Mia, do Joe Nego, Sia Lobido, Canare, Te. When I need that, the Lobit. Era Gadava Viachiro Yamanga, Jena Sonka Bido, suit down Ali. Aha, Imina Bonya, Gamina Dome, he data the Mamewa Ditia. Imina Bonya, Gamina, Igamu Jahan Vidadi. Dome, Shemiado, the data the Mamewa Dita, Mienta, Yata, Yautare. This I live at the Agodalen, Daytian, Dibia Valo Ielo. Patana Sudan Yengo Agadi, Kauza Mother Bureau Mugebabe the D.
ကိုရင်ချောင်းပြန်သွားပြီဒါပေမဲ့မှလည်းသေးတယ်ဆရာအပြန်တပည့်တော်အတွက်ဆွန်းလေးအပူအရှံလေးခံယူခဲ့ပါအောင်ဗျာအေးငါရအောင်ရှာခဲ့ဒါပေမဲ့တော့တပည့်တော်ကငကြင်းသားနဲ့မှစားကျင်တာဟဲ့သားလေးနဲ့အဖေလိုပဲငကြင်းသားဆွန်းလေးစားကျင်တယ်ဗျာအေးကွာမင်းဘောကံရှိရင်လည်းရမှာပေါ့သို့မဟုတ်ရင်လည်းငါဘောကံနဲ့လည်းရနိုင်တာပဲသာရိပုတ္တရာကိုရောကြီးရွာထဲဝင်သွားတယ်မကြထိုင်ဖုံးပေးနေကြအိမ်ရှိလေရောက်ရောရှင်ဘုရားသာရိပုတ္တကြွပါဆိုအိမ်မောပင်းပြီးတော့ဆွန့်ကတ်တယ်ကိုရင်ကကြောင်းပြန်ကိုရင်ပဏိဒပြန်လို့ကြောင်းပေါက်လေးရောက်ကြောပရိသတ်ရဲ့တရားမင်းဗိမာန်လှုပ်တယ်တဲ့တရားဗိမာန်ဘာဖြစ်လဲဟာဘယ်နဲ့ကြောင့်ငါကလေးထိုင်လှုပ်ပါလိမ့်မလဲတရားကကြည့်လိုက်တော့ကိုရင်ပဏိဒကြောင်းပြန်လာပြီတရားအထုတ်မလို့ငါတာဝန်ယူရမယ်ကျောင်းနဲ့ခွေတဲ့ကျောင်းကလည်းပြိဿရဲ့တည်ပြီးတော့သမကြကိုဗျဘုန်းကြီးကျောင်းနဲ့ခွေတွေစူးနေတာစေတော်ကျောင်းနဲ့ကြီးတဲ့ခွေတွေအများကြီးတရားမင်းအကုန်နှင်ထုတ်ခွေတန်တွေတိတ်သွားခွေဆိုတဲ့ကောင်လည်းတော်ပါတယ်ဒီကောင်နေမနေ့7 နာရီသံဃာတော်တွေဆွမ်းစားလို့ဒူတောင်းဆိုကြီးစီခေါင်းလုံးထိုးရအားပန်းရအော်တယ်ဒါဘုန်းကြီးဆွမ်းစားချိန်စားပြီးကြံတာတော့တို့ကျွေးတော့မှာပဲဆိုတာသိတယ်ည9 နာရီ10 နာရီသံဃာတွေဖျားရှိခိုးလို့ခောက်တော့တကောင်မှမအူအေးစေအခွေမပြက်အိတ်နေကြတယ်အေးပြက်တဲ့တောင်ထင်လားမသိပါဘူးညခောက်တော့မဆန်းရဘူးဆိုတော့သူတို့သိထားတယ်လေအဲ့ဒီလိုကောက်လေးခွေးဆိုတဲ့ကောင်အဲ့ဒါကြောင့်ခွေးတွေကောက်တင်ထုတ်ကြီးကန်းတွေအကောင်လုံးမောင်းထုတ်တရားမင်းအလုံးရှုံနေတယ်နော်မြူတေစပယ်မင်းကြီးတာဝန်သူဝင်လောက်နော်ကြီးတဲ့ခွေးတွေမောင်းကြောင်ကြီးတိတ်ဆိတ်ငြိမ်သွားအောင်လုပ်လိုက်ကိုရင်ရဲ့လုံခြုံရေးအတွက်ကျောင်းတဲ့ဝင်လာအနှောက်အယှက်မဖြစ်ရအောင်တကား၄ပေါက်မှနတ်မင်းကြီး၄ပါးလုံခြုံရေးတာဝန်ယူကိုရင်ကကျောင်းတက်တဲ့ဝင်လာသူကမ္မဋ္ဌာန်းကျောင်းနဲ့ဝင်ပြီးတော့တရားထိုင်တရားမဲ့အလုပ်ပို့တစ်ခုလုပ်သေးတယ်ကိုရင်အတွက်ဆွမ်းပေကရမလဲသူဆရာကြီးတည်လာလိမ့်မယ်တရားမင်းစဉ်းစားကြည့်တယ်ဘယ်ချိန်လုံးရောက်မှလဲဘုံတိန်မှလားဘာလားမပြောနိုင်ဘူးအဲ့တော့တရားကအမိန်ပေးနေနတ်သားဟဲ့နေကိုရထလနတ်သားလရတာကျေရီလေးအကုန်ရတာဆိုလာစစ်တန်ကြီးတခုလုံးအကုန်ရက်သွားတယ်မုံမတဲ့က7 နာရီလောက်မှရက်သွားတယ်လို့ဆိုကြရအောင်ကိုရင်အချိန်နဲ့ချအဲ့လိုတော့မြတ်စွာဘုရားပြန်လာဇံဘဝရောက်တော့ကျောင်းတဲ့ကြီးတိတ်နေတာပဲဟာနမင်းကြီး၄ပါးလဲတကားလေးမဟုတ်မှစောင့်တရားမင်းလည်းကောင်းခင်ကစောင့်ဗာမြတ်ထူးပြီလေဘုရားစိန်ချင်းကြီးတော့ကိုယ်ရပါဏိတတရားအထုတ်တာကိုဝိုက်ပြီးတော့မလုပ်ကြတာဝန်ယူကြတာဘုံကံဆိုတာအဲ့ဒါငကျင်းသားတဏတ်ကိုပြတ်သားကသဗ္ဗဘုရားအကတ်ခဲ့တဲ့ကောင်းမှုရဲ့ဘုံကံဘုံကံဆိုတဲ့စလုံးဟာပုံညကမ္မကနေလာတာကိုအလုံးမှတ်ထားဘယ်ကလားပုံညကမ္မအလုံးပြန်ဖပုံညဆိုတာကောင်းမှုကမ္မကိုကံလို့ဒီလိုပဲဖကောင်းမှုကံဒီလိုလေးခေါ်ရင်နားထဲမှာတော်တော်ရှင်းတယ်အဲ့ဒါပုံညကိုပုံလို့ရေးတဲ့စတော်ကြီးတွေကရှိတယ်ကမ္မကိုကံလို့ရေးတယ်ပုံညနဲ့ကမ္မနှလုံးပေါင်းတော့ပုံကံလို့ဖတ်ရမှာခုတော့မဟုတ်ပါဘူးဗျာဘုံကံဆိုပြီးတော့ပောက်ကွဲတော့မဲ့အတိုင်းပဲသူတို့ဖတ်နေကြတယ်နော်စလုံးတွေဒီလိုပဲပြောင်းလဲပြီးတော့ဖြစ်ကုန်တာအတဲ့အဓိပ္ပာယ်တွေတချို့ကင်းမဲ့သွားတယ်ကိုယ်ရပါဏိဒရဲ့ဘုံကံကြောင့်တရားလဲကူတယ်နာမည်ကြီးလေးပါလဲကူတယ်ဘုရားကကြွလာကိုယ်ရဘယ်အခြေအနေရောက်ပလဲကြည့်လိုက်တော့
အနာဂံအဆင့်ရောက်သွားပြီယဟန္တာမြန်မြန်ဖြစ်မှလားခန်းနေလားအကျိတ်နဲ့ချမှဖြစ်လိမ့်မယ်နာယီအပြင်ဘုန်းကြီးတို့ခမ်းမပြောရရင်2 နာရီလောက်ကြာစရာအကြောင်းရှိတယ်ဟာသာရိပုတ္တရာကလည်းငကျင်းသားဟင်းသပိတ်ထည့်ပြီးတော့ပြန်လာခဲ့ပြီမတော်တဆတကားဖွင့်ပြီးတော့ရော့ကွာငါရှင်ဒီမဲ့မင်းစားခြင်းတဲ့ငကျင်းသားဆွန်စားပြီးတော့လို့တကားခောက်ပြီးတော့ကျွေးလိုက်ရင်တော့တရားတဝက်တစ်ပြည့်မှာအနှောက်အယှက်ဖြစ်တော့မှာပဲဘယ်သူသိလဲဘုရားသိတယ်အဲ့ဒါကြောင့်မြတ်စွာဘုရားကသာရိပုတ္တရာလာမဲ့လမ်းတဲ့တကပေါက်ကနေစောင့်ကြိုးတယ်ဘုရားပါဝင်တာဝန်ယူရတာသာရိပုတ္တရာကြီးကြွလဲလာရောခြေသာသာရိပုတ္တရာမင်းပါရိသေးလာလဲအာဟာရပါဘုရားအာဟာရပါကျေစုများတယ်လေသဗ္ဗေတတအာဟာရထိတိကံအာဟာရဘယ်နှမျိုးရှိတယ်လဲဘာလို့နေတာလဲပြိဿရိပ်မိလားကိုရင်ကိုအနောက်ချက်ဖြစ်မှဆိုလို့သာရိပုတ္တရာကိုအပေါက်ဝမှာအချိန်ဆွဲပြီးတော့ဘေကွန်းတွေထုတ်နေကိုရင်ပါဏိတလှမ်းကြည့်လိုက်သာရိပုတ္တရာကိုမေးလိုက်ကိုရင်ပါဏိတအရဟတမေအရဟတဘုပေါက်ပြီးဆိုတော့မှအရှင်သာရိပုတ္တရာကိုသွားတော့မေတ္တာလေးဆွမ်းဆာလိုက်အောင်မယ်ရှင်သာရိပုတ္တရာကြီးဝင်လာတကားခောက်ပေးလိုက်တယ်တိမ်တိုက်ထဲကထွက်လာတဲ့လာပြီးဝန်းလို့ပဲကိုရင်မျက်နှာဝင်ကြီးနေတဲ့ကိလေသာကင်းသွားတယ်အဲ့တော့ကိုရင်ကဆွမ်းစားတော့ပုံမှန်နာရီအတိုင်းနေလသွားတဲ့အတိုင်းဆိုရင်နေ့လေ12 နာရီကျော်လို့1 နာရီလောက်မှဖြစ်လိမ့်မယ်ဒါပေမဲ့နေကပရိသတ်ရေမောမတဲကေဘာဖြစ်နေတာလဲရပ်နေတာကိုရင်ဆွမ်းစားလို့လည်းပြီးရောသပိတ်တွေပါတယ်ဆေးတော့မယ်ကြံတော့မှတရားမင်းကအမိန့်ပေးတယ်ဟေ့နေနာသားမင်းမှီအောင်လိုက်နော်မင်းတို့2 နာရီနောက်ကျသွားပြီဆိုတော့ခုပဲမောမတက်သေးဘူးခုပဲမွန်းလဲသွားပြီအတင်းသုံးချီတင်ပြီးတော့ over speed နဲ့မောင်းချသွားတာကြောက်တဲ့သံဃာတွေကိုငိမ့်မောပြီးတော့ကြည့်တယ်ဟာမောမတက်သေးဘူးဟာမွန်းတက်သွားပြီကြောက်တဲ့ခွေးလေးတစ်ကောင်မှမရှိဘူးကြည်သံလည်းမချဘူးဘာမှဖြစ်တယ်မသိဘူးဟာဟိုမှာကိုရင်ကသပိတ်ဆင်းနေတယ်မွန်လွယ်ဒီကိုရင်ဆွမ်းစားပြီဆွဆွဲတဲ့နေထွက်လာအဲ့ဒီအမှုကြီးမြတ်စွာဘုရားရှေ့တော်မှောက်ကိုအကုန်လုံးရောက်တာမြတ်စွာဘုရားကအဲ့ဒါရှင်းပြကိုယ်ပန္နိတရဲ့ကမ္မထံအထုတ်တဲ့အစီအစဉ်မှာတရားလဲကူတယ်နတ်လဲကူတယ်ငါဘုရားလဲကူရတယ်ကိုယ်မွန်လွယ်ဆွမ်းမစားဘူးစမ်းပြီးမှမွန်းတက်တာမွန်းတက်ပြီးမှသပိတ်ဆေးတာစားတော့ကမွန်းမတက်သေးဘူးကွယ်ဟာမနေ့တနေ့ကမှရှင်ဖြစ်တဲ့ဒီကိုရင်ခုပဲရဟန္တာဖြစ်ဟုတ်နိုင်ပါမလားကိုတော်တွေကမြောက်တော့ဥတ္တရာလျှောက်ပြောတယ်အဲ့ဒီမှာမြတ်စွာဘုရားပြောပြတာကလောကကြီးသည်ဘာလဲလူသားတို့ဤဆရာသမားဥဒကံဟိနယံတိနိတိကံဥဒုကာရနမယန္တိတေသနံဒါရုဓမ္မယန္တိတစ္ဆကအတ္တနံဓမ္မယန္တိပန္တိတာဘေခဝေယံတော်မြောက်ခြေသားတို့နိတိကရေပြောင်းသွယ်ထားလေလှုပ်ရှားကြတဲ့လေသမားတို့သည်ဥဒကံယသက်မရှိစိတ်မရှိတဲ့ရေကိုပင်လျင်နယံတိလိုရသွယ်လျင်လေတွင်းသို့ပို့သွင်းသက်ဆောင်ကြလေကောင်း၏အသက်မရှိစိတ်မရှိတဲ့ရေတွေမြောင်းပေါင်ကောင်းကောင်းခတ်ရင်ပဲသွားလဲလေတဲ့ကိုသွားတယ်စိတ်နဲ့ပေါင်တဲ့အာလုံးအလုတ်လုတ်ကြကိုယ်ပဏိတာလည်းသမားကိုဆရာတင်တယ်လို့ပဲဒီကနေ့တေသပြည်သူလူရှင်အားလုံးထုသဖြင့်နိုင်ငံတော်ရဲ့တာဝန်ထမ်းဆောင်တဲ့ပုဂ္ဂိုလ်တွေမိမိတို့ရဲ့စိတ်ရိုင်းကိုဘောင်ခတ်ပြီးတော့မှစနစ်တကျအလုပ်လုပ်ရင်လိုရာပန်းတိုင်ဒီနိုင်ငံရောက်မှာပေါ့
Netiga yimyong tue ta le lo sa jare le thamaro the uraka yin thamashira yego benlaye. Nayanti loya tue layin le twin the bodwin the sang yit neja le gawi. Nadega udukara yeman win jua myadamaro the Predaye barile myadamare dhamoye ledamare myadada. Dejanan tela zwa bhi sai mashire myago namayanti miwe kin pyai ko ajai tho alai thin pa aung phyaung aung pyu pyin nain nya le kaw yi kaw nede myago ba apu pe le me bu pe yin ba phit le phyaung ne kaw chit de sait ko le be wiriya apu pe Pinya apu pe paridai di sei ba phya phyaung twa along pinya ba engara ma pyin pho lo da de ka da di apai ma Udukara ye ma wen jwa mya thama do di sitta de ko pyin ya me Desana thela zwa bi sei mashi de mya ko Namayanti miwe ke myai ko ajai tho alai thin pa aung phyaung aung pyu pyin nain nya le kaw yi Naw teka ma twe le Tissaka Thit ko yue sa de let thama twe Myin kya pi do thit taung ji da ne yue lai ta aka de akhaut de kaung long thok pit nain ne mo la Bawa ye aka akhaut de ko thamari myin kya pi do pinya ne along phet thok Eraya Tissaka thit ko yue sa let thama do thi daro uru alayaw do ma pauk thi akaw asin Phya yin ji nge thi thwe nain shai do thi yai ngo Damayanti Phyaung akaw lo tha law phin ko naw pa aung phyaung aung pyu pyin nain nya le kaw yi Bhikkhave yanတော်များဥจิตတဧဝမေဝအဲ့ဒီနည်းအတိုင်းThup Pattaပြောလွယ်ဆိုလွယ်ဆုံးမလွယ်တဲ့သဘောရှိကြအကုန်သောပရိသတ်ရဲ့ဘာသဘောရှိတယ်ပြောလို့လွယ်တယ်ဆုံးမလို့လွယ်တယ်ဆက်သွယ်လို့လွယ်တယ် easy to teach easy to talk နော်ပြောဆိုရခက်တဲ့လူတွေကဒီနေ့တခြားဒီကနေ့များနေတယ်ပြောလွယ်ဆိုလွယ်ဆုံးမလွယ်တဲ့သဘောရှိကြကုန်သောပါဠိတာဉာဏ်ကြီးကျယ်တော်မူကြတဲ့ပန္တိတသာမဏေကျော်ကဲ့သို့သောပုဂ္ဂိုလ်တို့သည်အတ္တနံယာကဒီဟုကိလေမြူတော့မြေထူဆုတ်ပိတ်မိမိတို့ရဲ့စိတ်ရိုင်းကိုမိမိတို့ဤစိတ်ပါတယ်လေစိတ်ရိုင်းကိုဓမ္မယံတိလေသမကိုနီးယူပြောပါနီးကိုယူလေသမရေသွင်းတဲ့နီးကိုယူလေသမကိုနီးယူမြားစရာကိုမှီးလေဘာကိုမှီညာပြုမယ်လေသမမြတ်တတ်တဲ့ပုံကိုမှီညာပြုမြားစရာကိုမှီးလေသိ၍သမကိုအာကြဘုသူကျင့်တော်ကိုအာကြမယ်သိ၍ရလူမြင်းကောင်းကောင်းပေးပြီးတော့ဓမ္မနဲ့အကာခောက်ကိုခွာသလိုဘဝမှာသမာဓိမြင်ကောင်းကောင်းချပညာဓာတ်ထက်တဲ့နဲ့ဘာတွေခွာကိလေသာအကာခောက်တွေကိုခွာသိ၍သမကိုအာကြတရားဓမ္မအကျိုးကုန်သမ္မပဒလုံးလာထုတ်သဖြင့်ကိုယ်စိတ်ကိုဓမ္မစေတို့ဖြင့်ယဉ်ကျေးအောင်ထုံးပြ၍ဆုံးမသွန်သင်တော်မူနိုင်ကြပါစေကုန်သတည်း